Zahar sura ga belo ton ten pe chin myo le so yin tu ha warning thadi pe chat ne ton ten chin phit de jimaro banakha thadi pe chat de ya phu le okay ma shat tan sin sa ji a chwa byo shat de so no ngao phaya ka byo ma warning ma pe warning so ro alom ti ba de che lan ma kha ni de kha ma byo de saka ne che lan ma ma pho yan twa a ma ma lo pho yan twa warning pe de upama a chain wo tan mo tha ba chain wo tan mo ma tha yin me song shong nei me warning la de da ha ba le ton ton pe chin phit de အဲ့ကျမတို့ကဖျားတုန်တန်ပေးရဆုံးကဝိညာဉ်ရနဲ့နဲမှုတွေပဲဖျားတုန်တန်ပေးမှာမဟုတ်ဘူးကျမတို့ရဲ့အသက်ရှင်မှုမှာလေခြေလမ်းမမားဖို့ရအတွက်ဖျားခင်နေတုန်တန်ပေးတယ်တဘောကပါလေဖျားကျမတို့ကိုအသေးစိတ်ကြည့်ရှုနေတာဖြစ်တယ်ကျမတို့မားတဲ့လမ်းတွေကိုသွားခါနီးမှာမသွားခင်မှာနှလုံးသားထဲမှာစပြီးမားနေခရေကနေပြန်လေဖျားကစတင်ပြီးကျမတို့ကိုတုန်တန်ပေးတယ်အဲ့ဒီအတန်ကိုနားထောင်မှုလို့ အကြာကျွန်တော်ကျန်းစာတလျှောက်လုံးမှာအထူးသဖြင့်အနာဂတ်တိကျမ်းနေမှာဖခင်ကလည်းပရိုဖက်တွေကိုဆေလွတ်ပြီးဣသရေလနိုင်ငံကိုဝန်နေတဲ့ချိန်ချိန်ပေးတယ်အဲ့တော့ဖခင်မချစ်လို့မဟုတ်ဘူးသူတို့ကိုချစ်လို့တုံ့ပြန်နေတာဒါပေမဲ့ဝန်နေစရာပဲဣသရေလလူတွေကဖခင်ရဲ့ဝန်နေနေကိုနားမထောင်ခဲ့အဲ့ဒီဝန်နေနေကဇဟဲဖြစ်တယ်ဖခင်ရဲ့တုံ့ပြန်ခြင်းနေတိုင်းမှာငါလုံနေတဲ့အရာတွေကဖခင်က
thong piu ni de pong san phaya khin nit tat ye la nga sa ni de a sa de a taw de phaya thakin nit tat ye la nga lou ni de a chain phyo ni de a ya de phaya nit tat ye la phaya thakin ye nit tat chin go chuma ro sha bo lo phaya thakin ha chuma ro go wan nin pe de a tan go cha de kha ma yet tat mu yan twa lo de phaya thakin ni zahe chuma ro go the deep baby ro tun tan tat de ဒါပေမဲ့အဲ့လိုမှမရတော့ဘူးဆိုဖခင်ကဘာလုပ်လဲဆိုလို့ရှင်ရရှဲဆိုတော့ဖခင်ရဲ့တွန်တင်ခြင်းနောက်တစ်မျိုးလာတယ်ရရှဲပြောပါဦးရရှဲအဲ့တော့ဝိုင်းအေးအက်စ်အေးအာရရှဲလို့ခေါ်တယ်အဲ့ဒီတွန်တင်ခြင်းကတော့ဘယ်လိုတွန်တင်ခြင်းမျိုးလဲဆိုတော့ဆုံးမတဲ့တွန်တင်ခြင်းမျိုးဖြစ်တယ် ဝန်နေမှာနောက်ပြန်မလဲဘူးစက်ပြီးတော့ဖျားခင်စကားနားမထောင်မဲ့ဆက်လုပ်နေဆိုရင်အရာရဲ့ဒစ်စပလင်းရောက်လာတယ်။လူကအသိပညာပဲလိုအပ်တာမဟုတ်ပါဘူး။ပုံစံပြောင်းလဲတဲ့အသိသင်ကြားပေးခြင်းခံရဖို့ရန်အတွက်လိုတယ်။ကျွန်တော်တို့တက်ခဲတဲ့အကြောင်းတွေကအသိပညာပဲကျွန်တော်တို့ကိုပေးတယ်။ကျွန်တော်တို့ပုံစံမပြောင်းလဲသွားဘူး။အဲ့တော့ကျွန်တော်ဥပမာပေးရမယ်ဆိုရင်အားကစားနဲ့ကျွန်တော်ဥပမာပေ
Agaza pondran yang lady a tea thundan be there near. Or Agaza training name and Jamaru Gigi may so ye. Through the three Agaza the Marigo, the gay good tamare, luri pillare, a tea pondran yang lay beer. Or Payanga Jamaru would then be there, look your come and did knowledge yabo with them beer, I'm hope. Okay? Tomorrow, a mindset here, Twala Bulu, Payang of them be a loop your is way. Luria, information, a babe, revelation, a babe, a loom, a hope, Payanga Tingo, transformation, Pisagena. Tingo, whom the damn young lazy china, and a Payayan now so yalap, lojane, yalap, chede, I mean, Pio Bajumani to Payangao, whom the damn young lay pigeon. Edit to Thundinjana, I mean, Edit to Paya Balom lays, or tomorrow, whom the damn young lady, T. Pilla, discipline loma, pity. Payay discipline. ကျမတို့တတ်တောင်တတ်တာတော့ဖြစ်မှာမဟုတ်အာကစားသမားတယောက်နော်သူဒစ်စပလင်းလုပ်ခြင်းခံရတဲ့အခါမှာတတ်တောင်တတ်တာမဖြစ်တယ်လို့ပဲကျမတို့လည်းဒါတတ်တာဖြစ်မှာမဟုတ်အချို့တော့အချိန်တွေကျမတို့ကိုဖျားပေးကြုံနေတယ်အချို့တော့ပြဿနာတွေကင်တွေဖြေရှင်းပေးခိုင်းလိုက်မယ်ဟာသင်္ကာရိုက်ပြဿနာမဖြေရှင်းခြင်းမူဒါပေမဲ့ဖျားကတည်တယ်ပြဿနာတွေမဖြေရှင်းခြင်းတော့တတ်မှာမဟုတ် ဆုံးမခြင်းကိုခံမလို့ပြောတယ်။ဒီနေ့ကျမတို့ကိုလည်းဖခင်ကဆုံးမခြင်းကိုခံမလို့ပြောတယ်။ဆုံးမခြင်းကဖခင်ကမုန်းလို့မဟုတ်ဘူး။တင်းမဖခင်ဝမ်းနေပေးတယ်။အချိန်ကိုကောင်းမွန်စွာသုံးပါ။မဟုတ်ရင်အခွင့်အရေးတွေဆုံးရှုံးလိမ့်မယ်ပြောတယ်။ဝမ်းနေဖခင်ချစ်လို့ပေးတာပါ။
ဘုရားသခင်မုံလို့မဟုတ်အခွင့်အရေးတွေမဆုံးရှုံးစေခြင်းလို့ဘုရားဝန်တင်ပေးတာဒါပေမဲ့ကျမတို့နားမထောင်ဘူးချိန်ဖြုံးတယ်ကိုလို့ချင်တာပဲလုပ်ပြီးတော့ဘုရားရဲ့အလိုတော်ဂရုမစိုက်ပဲအသက်ရှင်တယ်ဘုရားကကျမတို့ကိုဒစ်စပလင်းလုပ်တယ်အဲ့ဒီခါမှာလူကပြောလဲအိုးဘုရားသခင်ကျွန်တော်တို့ကိုမချစ်ဘူးလားဘုရားကကျမတို့ဘာမှမရှိတော့ဘူးလားဖះပြောတယ်ဒါပေမဲ့ဆွေတိလားဘုရားဘာလို့ကျမတို့အဲ
ဖျားကကျမတို့ကောင်းမှုရဲ့အတွက် discipline လုပ်တယ်။ဒါကြောင့်ဆုံးမခြင်းကိုခံပါ။တော့မဟုတ်တဲ့ငုံကယွန်ရှာမိ။ဖျားကဆုံးမတယ်ဆိုတာကဖျားဖြစ်စည်းဖို့ရန်အတွက်မဟုတ်။ဆုံးမခြင်းကိုခံနေသူတွေကဖြစ်စည်းခြင်းတွေကနေကင်းလို့ရတယ်။ဖျားဆုံးမတာဟာကောင်းမှုလို့ဆုံးမတာဖြစ်တယ်။သဘောကပါလေ။သင်ဟာဆုံးမခြင်းမခံရဘူးဆိုသေးချားတယ်။သင်ဖျားသားမဟုတ်သေးလို့ပဲ။ဆုံးမခြင်းခံရတယ်ဆိုရင်ဖျားသားဖြစ်လို့ အစုံမခြင်းခံရတာကိုဘာလို့ရမလဲကျမတို့ကကျေးဇူးတော်တော်ချီးမွမ်းရအောင်ပါစုံမခြင်းခံရတာကိုဘာလို့ရမလဲကျမတို့ကကျေးဇူးတော်တော်ချီးမွမ်းရအောင်ပါစုံမခြင်းခံရတာကိုဘာလို့ရမလဲကျမတို့ကကျေးဇူးတော်တော်ချီးမွမ်းရအောင်ပါစုံမခြင်းခံရတာကိုဘာလို့ရမလဲကျမတို့ကကျေးဇူးတော်တော်ချီးမွမ်းရအောင်ပါစုံမခြင်းခံရတာကိုဘာလို့ရမလဲကျမတို့ကကျေးဇူးတော်တော်ချီးမွမ်းရအောင်ပါစုံမခြင်းခံရတာကိုဘာလို့ရမလဲကျမတို့ကက
တော့ဂျင်မှာအလေးတုံးနေမခိုင်းတာအဲ့ဒါတွေကသူ့မချစ်လို့မဟုတ်ဘူးသူ့ကိုအောင်ပွဲဝင်စေချင်လို့ဖြစ်တယ်ဒီနေ့ဖခင်ကကျမတို့ကိုလေ့ကျင့်ပေးတာဒီအောင်ပွဲဝင်စေချင်လို့